ဒါဟာကမ္ဘာပေါ်မှာအမြန်ဆုံးတတ်သွားချစ်ပြီးငှက်လောကရဲ့တက်ရှိကြီးဆန်လို့တောင်တင်စားကြပါတယ်။မျက်စိတမွေအထွေမှာပဲဒီမာလတ်ဘဲလေးကိုချက်ချင်းဖမ်းဆီးလိုက်တာပါ။ဗီဒီယိုကိုအစ90လောက်ထိနှီးကြည့်ရင်တောင်သူ့ရဲ့ပုံရိပ်ကိုမြင်ဖို့ခက်ခဲနေတော့မှာပဲ။သူ့ရဲ့သားကောင်ကိုလာသိမ်းယူတဲ့အချိန်ကြမှာပဲသူကဘယ်လိုပုံစံမျိုးလဲဆိုတာကိုမြင်တွေ့နိုင်မှာပါ။ဒီ Peregrine Falcon လို့ခေါ်တဲ့ငှက်လေးဟာကမ္ဘာအမြန်ဆုံးပြန်ထမ်းနိုင်တဲ့ငှက်ဖြစ်ပါတယ်။ပုံမှန်ပြန်ထမ်းနှုန်းကတော့တနာရီကို85မိုင်ဝန်းကျင်ရှိပြီမယ်။သားကောင်ကိုပြစ်မှတ်ထားလိုက်ပြီးဆိုရင်တော့တနာရီကို236မိုင်အထိချက်ချင်းအရှိန်မြှင့်နိုင်ပါတယ်။ဒီအရှိန်နဲ့ဆိုရင်ဘောလုံးကွင်းတကွင်းစာအကွာအဝေးကို10စက္ကန့်တည်းနဲ့ဖြတ်ကျော်နိုင်တာပါ။သူကအယားမြန်လွန်းလို့အမြန်ရထားတွေတောင်မမှီနိုင်ပါဘူး။စကားပုံတစ်ခုရှိသလိုပဲအမြန်နှုန်းကအရာရာကိုအနိုင်ယူတယ်ဆိုတဲ့အတိုင်းပါပဲ။ကမ္ဘာအစ်စ်မီတဲ့သူ့ရဲ့အရှိန်အဟုန်ကြောင့်ဒီ Peregrine Falcon လေးဟာသားကောင်ကိုအမြဲတမ်းအမိရဖန်ဆီးနိုင်ပါတယ်။မြေပြင်ပေါ်ကတတ်တော်လေးတွေကိုလည်းအလွယ်တကူဖြန်းယူနိုင်တယ်လို့ Golden Eagle တို့ Horn Eagle တို့လိုအကောင်ကြီးတဲ့တာရဲငှက်ကြီးတွေနဲ့ရင်ဆိုင်ရရင်တောင်ဒီငှက်လေးကထိတ်တိုက်ရင်ဆိုင်ဖို့ဝယ်မလေးပါဘူး။ဇီးကွက်လိုအကောင်လေးတွေဆိုရင်တော့သူ့ရှေ့မှာဘာမှမဟုတ်တော့ပါဘူး။ဒီ Peregrine Falcon လေးကငှက်လောကကိုစိုးမိုးထားနိုင်တဲ့ဆိုပေမဲ့သူ့ရဲ့ကိုယ်ထဲကတော့တကယ်တမ်းတော်တော်လေးသေးငယ်ပါတယ်။အလေးချိန်က2ပေါင်ကနေ3ပေါင်လောက်ပဲရှိတာပါ။သူ့ရဲ့အမွေးတွေကိုဖယ်လိုက်မယ်ဆိုရင်အိမ်မွေးချက်လေးတွေထက်တောင်ပိုပြီးသေးငယ်နေအောင်ပါ။အခုလိုမယုံနိုင်စရာကောင်းတဲ့ပြန်ထမ်းနှုန်းကိုရရှိနေတာကတော့သူ့ရဲ့ထူးခြားလာတဲ့ခန္ဓာကိုယ်တိဆောက်ပုံကြောင့်ပဲဖြစ်ပါတယ်။အမေရိကန်ရဲ့ B2 ဘောမှာပုံကျဲလေယာဉ်ကိုတောင်ဒီ Peregrine Falcon လေးရဲ့ဇီဝစက်မှုစနစ်ကိုအခြေခံပြီးဒီဇိုင်းထုတ်ခဲ့တာပါ။သူ့ရဲ့တောင်ပန်တွေကရှည်လားပြီးကျွန်းထပ်ပါတယ်။အရှိန်ပြင်းပြင်းနဲ့ထိုးဆင်းတဲ့အခါလေးစီးကြောင်းကိုကျွမ်းကျင်စွာခွဲထုတ်နိုင်ုံမကပဲအရှိန်ပြင်းဖို့အတွက်ပါအသုံးချနိုင်ပါတယ်။ဒါအပြင်ဒီ Peregrine Falcon လေးရဲ့နှာခေါင်းတိဆောက်ပုံကလည်းတကယ်ကိုထူးခြားပါတယ်။နှာခေါင်းထဲမှာပါရှိတဲ့အယိုးတိဆောက်ပုံတွေကလေးစီးကြောင်းရဲ့ရိုက်ခတ်မှုကိုရှော့ချပေးပြီးပြန်ထမ်းတဲ့အခါလေးဖြီးအားကိုလည်းတတ်တာစေပါတယ်။ဒါဟာ jet engine တွေရဲ့အလုံးလုံးပုံနဲ့တော်တော်လေးတူညီနေတာပါ။အရှိန်ပြင်းပြင်းနဲ့တွားနေစဉ်မှာသားကောင်ကိုတစ်ချက်သေးနဲ့အပြအထပ်ဖမ်းဆီးနိုင်တာကတော့ဒီ Peregrine Falcon လေးရဲ့မျက်လုံးမှာပါတဲ့ကြည်လင်တဲ့မျက်မွေးလွှာကြောင့်ပဲဖြစ်ပါတယ်။ဒါကမျက်လုံးကိုကာကွယ်ပေးရုံမကပဲအမြင်အာရုံကိုလည်းပုံမှုကြည်လင်စေပါတယ်။မိုင်းဝါကြော်လောင်မှရှိနေတဲ့သားကောင်တီတောင်သူ့ရဲ့စူးရှားတဲ့မျက်လုံးတွေကနေမလွတ်နိုင်ပါဘူး။ထိုးဆင်းတဲ့အခါမှာတော့ဒီငှက်လေးဟာတောင်ပန်တွေကိုရုပ်သိမ်းခေါင်းကိုပခုံးထဲမှာဝှက်ထားပြီးလေးရဲ့ခုခံမှုကိုအတက်နိုင်ဆုံးလျှော့ချလိုက်ပါတယ်။သားကောင်နဲ့နီးကပ်လာတဲ့အခါမှာတော့တောင်ပန်တွေကိုချက်ချင်းဖြန်းခြေသေးတွေကိုထုတ်ပြီးသားကောင်ကိုအမိယာဖမ်းဆီးလိုက်တာပါ။ဒီလိုအမဲလိုက်တဲ့နီလာဟာရိုးရှင်းပြီးကန်တန်းပြီးမြဲတကယ်ကိုထိရောက်လာပါတယ်။သားကောင်ကဘာဖြစ်သွားမှန်းတောင်မထိလိုက်ခင်မှာပဲတတိလွတ်သွားပါပြီ။အမဲလိုက်တဲ့စွမ်းဆောင်ရည်ကိုမြင့်တင်ဖို့အတွက် Peregrine Falcon အဖေါ်နဲ့အမအတွဲတွေဟာကောင်းကင်ယံမှာသားကောင်ကိုအပြန်အလှန်ပစ်ပေးတဲ့နီလန်ကိုတောင်တုံးကြပါသေးတယ်။သူတို့ဟာသားကောင်ကိုကောင်းကင်ပေါ်ဖြစ်တင်လိုက်ပြီးနောက်မှာတော့နာမည်ကျော်ထိုးဆင်းတဲ့အနီးဗျူဟာကိုသုံးပြီးကောင်းကင်ယံမှာပဲပြန်လည်ဖမ်းယူလိုက်ကြတာပါဒီလိုစိုးမိုးနိုင်စွမ်းတဲ့အရှိန်ဟုန်တွေကြောင့်ပဲ Peregrine Falcon လေးဟာတောင်တိုက်တွေကြားမှာပြန်ထမ်းရင်ကောင်းကင်ယံကိုစိုးမိုးကအရာအနှုံးရဲ့အထက်